ဟောင်ကောင်မှာနေထိုင်သူတွေဟာဩဂုတ်လ26ရက်နေ့ကခင်မီတဲ့ပုံစံလုပ်ထားတဲ့ Hungry Ghost Forum မှာပါဝင်ခဲ့ကြပါတယ် Hungry Ghost Forum ဟာအာရှရဲ့နိုင်ငံတော်တော်များများမှာမရမနာသွားနေတဲ့ဝိညာဉ်တွေကိုဥပဝပြန်လာဖို့အတွက်ရိုးရာကျင်းပလိရှိတဲ့ပွဲတော်ပါဟောင်ကောင်မှာ Ghost Grappling Competition ကိုမိတ်ဆက်ခဲ့ပြီးဒီတရားရီလုံထွေးတပ်ပုတ်တဲ့ပွဲဟာရိုးရာနဲ့အာကစားနီးရှင်ပြိုင်နာကိုပေါင်းဆက်ထားတာပါအသင်းတစ်သင်းကစံအိတ်တွေကိုစင်ပေါ်ကနေပြစ်ပေးခဲ့ပြီးတဲ့နောက်အခြားတစ်သင်းကဒုတ်ချောင်းတွေပေါ်မှာတက်ထားတဲ့စံခံနဲ့ချင်းနှောင်းတွေနဲ့ဖမ်းရတာပါအသင်းတစ်သင်းစီမှာပါဝင်တဲ့အဖွဲ့ဝင်9ယောက်ပါပြီးပြစ်လိုက်ဖမ်းလိုက်အလှည့်ချလုပ်ရတာပါစံအိတ်အများဆုံးရတဲ့အသင်းကနိုင်ရတဲ့အသင်းပါကျွန်တော်အစလုံးကဒီပြန်ပွဲကိုလွယ်မဲ့တင်ခဲ့ပေမဲ့ကျွန်တော်ထင်တာထက်ပိုပြီးကြွန့်ကျင်မှုရှိဖို့လိုတယ်ဗျာအဆုံးမှာကျွန်တော်စံတအိတ်ပဲစုနိုင်ခဲ့တယ်ရိုးရပွဲရဲ့မူလဟာတရုတ်လူမျိုးတွေရဲ့ယုံကြည်မှုအဖြစ်လနဲ့ဆိုင်တဲ့ပြက်ကရင်ရဲ့ခုနှစ်လမြောက်မှာဖြစ်တဲ့လမှာငရဲကိုသွားတဲ့တကားပေါက်တွေပွင့်ပြီးမရမနာဖြစ်နေတဲ့ဝိညာဉ်တွေဟာကမ္ဘာမြေပေါ်ကိုတလကြာခြေဥတည့်ရသွားရတယ်လို့ယုံကြည်ကြတာပါဒီပွဲတော်ဟာโซเดียมပြက်ကြိမ်မှာဆိုရင်ဩဂုတ်လပတ်ချာလေးမှာကြာလိရှိပါတယ်အတိတ်ကနှစ်ရာပေါင်းများစွာတုန်းကတက်နိုင်သူတွေကသူတို့ရဲ့အိမ်တွေပြင်ပမှာတရဲတစီတွေအတွက်လှူဒန်းထားတာတွေလှုပ်ကြပေမဲ့စည်ရင်သားတွေနဲ့ဦးမဲ့အိမ်ပင်တွေကဂါကိုလာရောက်ယူကြပါတယ်ဒီတလေးကိုကြည့်ပြီးပွဲစီစဉ်သူတွေကဒီနှစ်အတွက်ဟောင်ကောင်ရဲ့ Victoria ပန်းချံမှာ Ghost Grappling Competition ကိုမိတ်ဆက်ခဲ့တာပါဟောင်ကောင်ကလူကြီးအများစုဟာလွန်ခဲ့တဲ့ဆယ်စုနှစ်ပေါင်းများစွာကတရုတ်နိုင်ငံတောင်ပိုင်းကနေမြို့တော်စီကိုရောက်လာခဲ့ကြပြီး Hungry Ghost Festival ကိုအခုထိကျင်းပနေပါတယ်